Ukraine စစ်တပ်အကြီးအကဲရထူးနေရအပြောင်းအလဲဖြစ်တော့မယ်ဆိုတဲ့သတင်းတွေပြန့်နှံ့နေချိန်မှာဒမ်တာပိုလိုတီမာဆလန်စကီဟာ Ukraine ရှိတဲ့တနေရာကိုတွားရောက်ပြီးတော့စစ်သည်တွေနဲ့တွေ့ဆုံခဲ့ပါတယ်။ Ukraine ဒမ်တာရုံးကပြီးခဲ့တဲ့သတင်းပတ်ကောင်မှာဒမ်တာဟာရှိတဲ့စစ်မြေပြင်နဲ့ထိဆက်လူနေပါနေရာတစ်ခုဖြစ်တဲ့ရိုဘိုတင်ကျေးရွာမှာတပ်ဆွဲထားတဲ့စစ်သည်တွေကိုတွားရောက်အားပေးနှုတ်ဆက်ခဲ့ကြောင်းထုတ်ပြန်ခဲ့ပါတယ်။ရုရှားရဲ့ကျူးကျော်စစ်ဆင်ခဲ့တဲ့ကာလတစ်လျှောက်ဇလန်စကီဟာရှီတန်းရောက်ဆက်သားတွေကိုတွားရောက်တွေ့ဆုံတာမျိုးရံဖန်ရံခါလှုပ်လိရှိပေမဲ့အခုတစ်ချိန်ကတော့ကွဲပြားတဲ့နောက်ခံအခြေအနေတွေရှိနေပါတယ်။သူဟာတမ်နီဘိုဂျုတ်ကြီးလို့နာမည်ပြောင်းရထားပြီးလက်အောက်ငယ်သားတွေရဲ့လေးစားချစ်ခင်မှုကိုရထားတဲ့ယူကရိန်းစစ်တပ်အကြီးအကဲဘိုဂျုတ်ကြီးဘယ်ရာရီဇလိုညီကိုရထူးကထုတ်ပယ်တော်မယ်လို့သတင်းတွေပြန့်နှံ့နေချိန်နဲ့တိုက်ဆိုင်ပြီးရှီတန်းကိုတွားရောက်ခဲ့တာပါ။လေလာသူတွေကတော့တမ်တာဟာဇာလုံကြီးကိုမဖယ်ရှားခင်တက်ထဲမှာစီယုံရေးဆင်းနေတာဖြစ်နိုင်တယ်လို့သုံးသပ်ကြပါတယ်။ယူကရိန်းကမျောလင့်တကြီးပြင်ဆင်ခဲ့တဲ့တံပြန်ထိုးစစ်အစီအမံနဲ့မအောင်မြင်ခဲ့တဲ့နောက်စစ်ကာလအတွင်းအရေးအကြီးဆုံးပုဂ္ဂိုလ်နှစ်ဦးကြားသဘောထားကွဲလွဲမှုတွေစတင်လာခဲ့ကြောင်းနီးစပ်သူတွေကပြောပါတယ်။ဇလန်စကီကဇာလုံကြီးကိုနှုတ်ထွက်ပေးဖို့မြင့်တာရက်ခံခဲ့ပေမဲ့ပူချုပ်ကြီးကညှင်းဆို့ခဲ့တာကြောင့်တမ်တာကိုရင်ထုတ်ပယ်ဖို့စီစဉ်နေတာဖြစ်တယ်လို့လည်းသတင်းတွေထုတ်ပေါ်နေပါတယ်။ဇလန်စကီကဇာလုစနီကိုထုတ်ပယ်မဲ့အဆုံးဖြတ်ချက်ကိုမဟာမိတ်အမေရိကန်အစိုးရစီအတီးပြုတ်အသိပေးပြီးလို့လည်းသတင်းတချို့ကဖော်ပြနေပါတယ်။ပြီးခဲ့တဲ့သတင်းပတ်ကုံရှီတန်းစစ်မြေပြင်ခီးစင်မှာတော့ဇလန်စကီဟာယူကရိန်းစစ်သည်တွေရဲ့ဆုံးလွတ်အနစ်နာခံမှုတွေကိုချီးကျူးစကားပြောခဲ့ပြီးသူရအသက်တည်စုတစိတ်တချို့ကိုလည်းချီးမြှင့်ခဲ့တယ်လို့သိရပါတယ်။လေလာသူတွေကတော့ဇာလုံကြီးကိုထုတ်ပယ်ခဲ့ရင်တိုက်ပွဲဝင်စစ်သည်တွေကြားမှာစိတ်သက်ရေးရာထိခိုက်မှုတွေရှိလာမှာကိုဇလန်စကီအနေနဲ့မလွဲမသွေကြိုတင်တွေးတောလက်ခံထားလိမ့်မယ်လို့သတိပေးပြောကြားထားပါတယ်။ယူကရိန်းအတိုက်အခံအင်အားစုတွေကလည်းဇာလုံကြီးကိုထုတ်ပယ်မဲ့ကိစ္စဟာစင်ဂျင်တုံတရားနဲ့ပတ်လွန်ပြီးစစ်ရေးထက်ပုံကိုရေးခန်းစားချက်ကိုဦးစားပေးတဲ့လောက်ရက်ဖြစ်လိမ့်မယ်လို့ဝေဖန်နေကြပါတယ်။Thank you.